ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာဒုသမ္မတဟောင်းဂျိုးဘိုင်ဒန်နိုင်ငံဆိုင်ရေးဝန်ကြီးဟောင်းဟယ်လာရီကလင်တန်တို့ကိုဒီစုံစမ်းစစ်ဆေးဖို့ဆိုတဲ့စကားလုံးတွေကိုယူကရိန်းသမ္မတကိုယ်တိုင်လူသိရှင်ကြားပြောစီလိုခဲ့တဲ့အကြောင်းအမေရိကန်နိုင်ငံဆိုင်ရေးဌာနထိပ်တန်းရာရှိတယောက်ကလွှတ်တော်ကြားနာပွဲမှာထွက်ဆိုသွားပါတယ်။အမေရိကန်ဒုလက်ထောက်နိုင်ငံဆိုင်ရေးဝန်ကြီးဂျော့ချ်ကန်ရဲ့ပြီးခဲ့တဲ့လတဲ့တကပိတ်ကြားနာပွဲမှာထွက်ဆိုခဲ့တာတွေကိုတော့သမ္မတအပေါ်အရေးယူနိုင်ရေးစုံစမ်းနေတဲ့ဒီမိုကရက်လွှတ်တော်ကိုယ်စားတွေကစသားအဖြစ်ထုတ်ပြန်ရမှာအခုလိုသိခဲ့ကြတာပါ။သမ္မတနဲ့တိုက်ရိုက်ဆက်ဆံခဲ့ကြတဲ့အမေရိကန်အစိုးရအရာရှိတွေကနေတဆင့်ယူကရိန်းသမ္မတဗလိုဒီမီယာဇယ်လန်စကီကိုပြောဆိုခြင်းတဲ့စကားလုံးတွေကိုကြားခဲ့ရတာလို့ပြောပါရရှင်။နယူးယောက်မြို့တော်ဝန်ဟောင်းသတင်းမီဒီယာစီးပွားရေးလုပ်ငန်းရှင်ဘီလီယံနာတထေးကြီးမိုက်ကယ်ဘလွန်ဘတ်ကလာမယ့်2020အမေရိကန်သမ္မတရွေးကောက်ပွဲမှာဝင်ပြိုင်ဖို့လာလာရှိနေပါတယ်။အလဘာမာပြည်နယ်ဒီမိုကရက်တစ်ပါတီတွင်သမ္မတလောက်ရွေးပွဲမှာဝင်ပြိုင်ဖို့မစ္စတာဘလွန်ဘတ်ဒီရက်ပိုင်းမှတ်ပုံတင်လိုက်မယ်လို့ခန့်မှန်းနေကြတာပါ။သမ္မတအပြည့်ဝင်ပြိုင်ခွင့်ရဖို့အတွက်မဲဆင်းထဲမှာသူ့နာမည်ပါဖို့အဲလဘာမာပြည်နယ်မှာသတ်မှတ်ထားတဲ့ရက်ကတခြားပြည်နယ်တွေထက်ပိုပြီးတော့စောပါတယ်။သတင်းချင်းချုပ်ကိုတင်ပြ